Welcome to the Voice of America in Burmese. 민간년에게 마신 아메리칸 피라운즈 뉴로 워싱턴 DC에 네 VOA 미얀마바이 시즌의 2019년 9월 12일에 인간년에 6나이크라네 9나이티 시즌들을 밴드미터 19.25로 간에 다이얼 돌린 비네바리신. 제마 샤봉바 디냐네 시즌고 타원 유틴 세마바신. 민간년에 게 마신 제마 땡기 타이파. 남코리아နိုင်ငံရဲ့ hydrogen bomb ဖြစ်နိုင်ခြေရှိတဲ့ nuclear စမ်းသပ်မှုကိုတုတ်ပြန်တဲ့အနေနဲ့ ကုလလုံခြုံရေးကောင်စီကဒဏ်ခတ်ပိတ်ဆို့မှုတစ်တရက်ကိုမနေ့တုန်းကထပ်မံချမှတ်ပါတယ်။ hurricane armadan ခံခဲ့ရတဲ့အမေရိကန် ပြည်သူ Florida ပြည်နယ်မှာတော့ပျက်စီးဆုံးရှုံးမှုတွေတိုးလာမဲ့အနေအထားရှိသလို ပြည်내လူဦးရေထက်ဝက်လောက်လျှက်စင်ပြီးပြတ်တောက်နေပါတယ်။ရခိုင်ဒေသအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးမင်းဖြန်မှာကုလလုံခြုံရေးကောင်စီမှာအရေးပေါ်အစည်းအဝေးကျင်းပမှာပါဒီလိုထိတ်တန့်ရောက်သတင်းတွေကိုကိုအောင်အောင်နဲ့အတူကြေညာပေးပါမယ်ရှင်။ကောင်းပါပြီရှင်ထိတ်တန့်ရောက်နေတဲ့သတင်းတွေပြီးနားဆင်ရမှာကတော့ But also I condemn those who are responsible for that. As you know that the Myanmar army was under attack. ရခိုင်ပြည်နယ်အကြမ်းဖက်မှုနဲ့ပတ်သက်ပြီးကျူးလွန်သူတွေကိုရှုံချကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံဝန်ရေရွတ်ရှိခ်ဟာဇီနာပြောသွားတာပါ။အပြည့်အစုံကိုသတင်းတွေပြီးမှနားဆင်ကြပါမယ်။ ဒီအကြောင်းနဲ့အတူရခိုင်ပြည်နယ်မြောက်ပိုင်းကအခြေအနေကိုလေ့လာဖို့အမျိုးသားလွှတ်တော်ကိုယ်စားလှယ်အဖွဲ့မောင်တော်ဒေသမှာရောက်ရှိနေတဲ့အကြောင်းတွေကိုပါနားဆင်ကြဖို့ရှိပါတယ်။ဒါတွေမတိုင်ခင်အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုမသိရင်ထိုင်းနဲ့ကိုအောင်အောင်တို့ပြောပြပေးပါမယ်ရှင်။ မြောက်ကိုရီးယားနိုင်ငံရဲ့စက်တမလ3ရက်နေ့က hydrogen bomb ဖြစ်နိုင်ခြေရှိတဲ့ nuclear စမ်းသပ်မှုကိုတုံ့ပြန်တဲ့အနေနဲ့ မနေ့တနင်္လာနေ့တုန်းကကုလသမဂ္ဂလုံခြုံရေးကောင်စီကနေစီးပွားရေးဒဏ်ခတ်ပိတ်ဆို့မှုတစ်ရက်ကိုတညီတညွတ်ထဲချမှတ်လိုက်ပါတယ်။မြောက်ကိုရီးယားအပေါ်နိုင်ငံတကာရဲ့ဒဏ်ခတ်ပိတ်ဆို့မှုတစ်ထပ်မံချတဲ့အပေါ်မှာအာရှဒေသတွင်အပြုသဘောတုံ့ပြန်ကြပေမဲ့ထိရောက်မှုရှိပါမလားဆိုပြီးတော့လည်းတန်တရားရှိနေကြပါတယ်။မြောက်ကိုရီးယားနိုင်ငံကို nuclear လက်တင်ခံမှာမဟုတ်ဘူးဆိုတာကိုညွှန်းဆိုတာဖြစ်တယ်လို့လဲကုလသမဂ္ဂဆိုင်ရာအမေရိကန်တာမတ်ကြီးနီကီဟေးလေးကကုလသမဂ္ဂလုံခြုံရေးကောင်စီမှာမနေ့တနင်္လာနေ့တုန်းကပြောဆိုခဲ့ပါတယ်။ဒီကနေ့ကုလသမဂ္ဂလုံခြုံရေးကောင်စီကပြောဆိုလိုက်တာကတော့မြောက်ကိုရီးယားအစိုးရအနေနဲ့နျူကလ িয়ার အစီအစဉ်တွေကိုမရပ်ဘူးဆိုရင်ဒီအစီအစဉ်တွေရပ်သွားအောင်ကိုယ်တိုင်လုပ်မယ်ဆိုတာပဲဖြစ်ပါတယ
ဝင်ကြေးရရှိမှုနောက်တမ်းမြင့်ထားတဲ့ပယ်ရင်တက်ဒုံးကျည်နဲ့နျူကလ িয়ার အစီအစဉ်တွေအတွက်လိုအပ်တဲ့လောင်စာရရှိမှုကိုတိတိတသားရှော့ချနိုင်မှာဖြစ်ပါတယ်။ဒီမတိုင်ခင်ပြီးခဲ့တဲ့ဩဂုတ်လကချက်မှတ်ခဲ့တဲ့ကုလသမဂ္ဂရဲ့ဒဏ်ခတ်ပိတ်ဆို့မှုမှာတော့ဒေါ်လာ3ဘီလီယံတန်ဖိုးရှိတဲ့မြောက်ကိုရီးယားရဲ့ကြောင်မီးရေးတန်ရန်ခဲနဲ့ပင်လယ်စာတင်ပို့မှုတွေကိုတားမြစ်တာဖြစ်ပါတယ်။မြောက်ကိုရီးယားကိုနျူကလ িয়ার ပိုင်နိုင်ငံတစ်ခုအဖြစ်နိုင်ငံတကာအတိုင်းအဝန်းကဘယ်တော့မှလက်သိခံမှာမဟုတ်ဘူးဆိုတာကိုအခုကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဒဏ်ခတ်ပိတ်ဆို့မှုတင်တဲ့တညင်တညွတ်ထက်သတင်းစကားပလိုက်တာဖြစ်တယ်လို့တောင်ကိုရီးယားသမ္မတရုံးကဒီကနေ့ပြောဆိုပါတယ်။လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုကြိုဆိုတဲ့အကြောင်းဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကပြောဆိုပြီးမြောက်ကိုရီးယားအစိုးရရဲ့မူဝါဒတွေပြောင်းလဲရေးဂျပန်အစိုးရအနေနဲ့နိုင်ငံတကာအတိုင်းအဝိုင်းနဲ့ထဲထဲဝင်ဝင်ပူးပေါင်းဆောင်ရွက်မယ်လို့လည်းပြောဆိုလိုက်ပါတယ်ရှင်။ရာသီဥတုပြန်လည်ကောင်းမွန်လာပြီဖြစ်တဲ့အတွက်ဟာရီကိန်းမုန်တိုင်းအာမာကြောင့်ထိခိုက်ပျက်ဆုံးဆုံးရှုံးမှုတွေကိုဖလော်ရီဒါဒေသခံတွေဒီကနေ့ပိုးပြီးတော့တွေ့လာရမှာပါ။ဒါပေမဲ့လည်းဖလော်ရီဒါမှာနေထိုင်သူထက်ဝက်လောက်ဟာလျှက်စစ်မရှိဘဲနေထိုင်နေရပြီးရင်းနဲ့အပျက်စီးတွေပုံလန်းနေတဲ့နေရာတော်တော်များများကိုတွေ့ရနိုင်ပါတယ်။မွန်ရိုးခရိုင်ထဲမှာရှိတဲ့ကီးစ်ကျွန်းစုအထက်ပိုင်းနေရာကဒေသခံတွေကိုတော့နေအိမ်တွေမှာပြန်လည်ဝင်ရောက်ခွင့်ပေးထားပေမယ့်ကျွန်းစုတွေသွားရလမ်းပျက်စီးနေတာကြောင့်အဲဒီကဒေသခံအားလုံးနေရင်းပြန်ခွင့်ကိုတော့ဆက်ပိတ်ထားပါတယ်။ကီးစ်ကျွန်းစုတွေကိုဆက်သွယ်ထားတဲ့တံခါး42စင်းကိုစစ်ဆေးရမှာအလုံးဟာဘေးအန္တရာယ်မရှိဘဲပြန်အသုံးပြုနိုင်တယ်လို့တာဝန်ရှိသူတွေကပြောထားပါတယ်။ဒီနေ့ကနေ့ကအမေရိကန်ပြည်ထောင်စုကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့ဟာရီကိန်းအမဟာဖလော်ရီဒါပြည်နယ်ကကီးစ်ကျွန်းစုတွေမှာပထမဆုံးဝင်ရောက်ခဲ့တာပါ။အခုခါမှာကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ဖို့အမေရိကန်ရေးတဲ့3စင်းဆစ်လွတ်ထားပါတယ်။ဖလော်ရီဒါပြည်နယ်အုပ်ချုပ်ရေးမှူးရစ်စကော့ကတော့အမမုံနှင်းကြောင့်ပစ္စည်းဆုံးရှုံးမှုတွေကိုပြန်လည်ပြုပြင်ဖို့အချိန်ယူရမှာဖြစ်ကြောင်းတနင်္လာနေ့ကကျွန်းစုတွေစီသွားရောက်ရင်းပြောပါရယ်ဖလော်ရီဒါကလျှက်စစ်ကျွမ်းကျင်လုပ်သား2,300လောက်နဲ့တခြားပြည်နယ်ကထောင်ထဲချီတဲ့လုပ်သားတွေဟာလျှက်စစ်တဲ့အပြင်လည်းရရှိဖို့ဆောင်ရွက်နေကြတယ်လို့လည်းသတင်းတော်တွေကပြောပါရယ်ဒါပေမဲ့ဒီလိုလှုပ်ဆောင်ရမှာအချိန်ကြာမြင့်နိုင်ပြီးဒေသခံတွေအနေနဲ့လျှက်စစ်တဲ့အသတင်းပတ်နဲ့ချီပြတ်တောက်နိုင်တာကြောင့်ကြိုတင်ပြင်ဆင်ထားကြစီလို့ကြောင်းလည်းသူကပြောပါရယ်ခင်ဗျာအမေရိကန်ဆိုရရဲ့ဒုက္ခတဲ့ဆန်ရတင်းကျပ်တဲ့မူဝါဒကိုဆက်လက်ကျင့်သုံးခွင့်ပြုကြောင်းအမေရိကန်တရားရုံးချုပ်ကယာယီအမိန့်တရထုတ်ပြန်လိုက်ပါတယ်။အ
American Pirazo Dringo, Sozon Ingani, Masalo, Doka, the Chu, Wia Quimpugo, of Diayon Kuya, Diasin, Jago, Diayon Choka, Lolos, Sanya, Tala Daba, Diaduji, Anthony Kennedy Ga, Diayi, Mango, Minute, Nihaniga, Topian get up to be, Doka, the Wia Quint, Damian Hugo, Gangwa, Jaduri, and Hine, Digani, Ingani, Nigin by Ma, don't be a shout tabu, Piosu Tabari, American Pirazo Dringa, Doka, the Pianania, Chatai, Agency, the Kuguga, letting Kanye. ဒုက္ခသည်တွင်အမေရိကန်ကိုပြည်ဝင်권ပြုဖို့အမှတ်9စီရင်စုအယူခံတရားရုံးကပြီးခဲ့တဲ့သတင်းပတ်တဲချမှတ်ခဲ့တဲ့အမိတ်ဟာဒုက္ခသည်2000လေးထောင်အတွက်အကျုံးဝင်လာမှာဖြစ်ပါတယ်။ဒါပေမဲ့လည်းအောက်ရုံးရဲ့ဆုံးဖြတ်ချက်ဟာလက်ရှိကျင့်သုံးနေတဲ့ဒုက္ခသည်ဆိုင်ရာကန့်တတ်ပြဋ္ဌာန်းချက်တွေကိုချမှတ်ကျင့်သုံးလာမှာအနှောက်အယှက်ဖြစ်နိုင်တယ်လို့အမေရိကန်တရားရုံးဝန်ကြီးဌာနကပြ
ဒီနေ့ကမ်ဘာလ၂၀ရက်နေ့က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 နေ့ကမ်ဘာလ၂၀ရက်နေ့
Lame Panayin here to American Pirasupaka, Latin Kame, Doka de Yetakule, Lame Trimpati to Mare, Suyaka, Chinyame, to Kaman Tavarish. Kavat Lala, Doka de Kalinga, Tumanguela, Chante, Chante Aquemia, Bulu, Kula Doka. The agency got pure. At the Nanigan is second in it, you took out the in a Chomatan and down through it, and I get to me Yamu in it to Junirawa, Elu Chomatan and Nitaha. Kula Tamaga, Yishi Pumumu, Yimanja, repeated Jamba Ye, Pizon Pulon Ye, Tandu Yamude, Ninja Ye to a Tigai Sin and Jam, took out the Miasaya Kula Mahamini, your UNH, Siaga, three people Javare. Kaba Clayton, we a gozeti, Yagai Noha, Mularan, Chountain, Nin Jabi, me, Clitoka de Chosetti, Yagai Noga da, Mularan, Chountain, Nava, to the Pin. See him what he then again we got Duka de Clingery, Chountain, and Noa, Lily Mimen Jasin, Epi, a letter and Chowney, take the college to an end to Uyeha. Tin Yagai Noga, she delu soare, the low chinin reach out, Nangan Chininja, Pumu, Pubon, Sawyer Muri, Luapi. Doka de Rego Lekan Tare, Pumumu Nojare Nanganuma, A Clingery and Nine, Chang Ten Nimbo Song Bidinello, UNHC Apioguya, Sicily Poiliga, Vio Ego Biore, D Clingery at the Chinjima Drunangu Piambi, Dambi, Pianet to Roy Loma Pide, Doka de Clingery, Chang Ten Nangi, Yijijang, Duga Topiaware, Eri Doka de Clingery, Chambian Tayama, Simpia, Pinya Yusenigo, Pinsin Tabi Bule, Nanganaga, Suya Rigo, UNHC Aga Dayton Tawarek, Mia. ဒီဝေဒိကတန်ညနေပိုင်းမြန်မာဘာသာစစ်စစ်လေးကိုညနေ6:00ခွဲကနေ9:00အထိလိုင်းတို့မီတာ19kHz 16.69လိုင်းတို့မီတာ19kHz 15965လိုင်းတို့မီတာ21kHz 11969တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင် ဒီဝေဒိမြန်မာဘိုင်းစီစဉ်ရဲ့အင်္ဂါနေ့ညနေခင်းမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြီးညာနေပါတယ်ရှင် မြန်မာနိုင်ငံရခိုင်ပြည်နယ်တွင်းကအကြမ်းဖက်မှုတွေအရေးဒီသတင်းပတ်ထဲမှာပဲကုလသမဂ္ဂလုံခြုံရေးကောင်စီမှအရေးပေါ်အစည်းအဝေးတရက်ကျင်းပမှာဖြစ်ပါတယ်။ကုလသမဂ္ဂလုံခြုံရေးမဟာမင်းကြီးဇီးရရာအက်အယ်ဟူစိန်ကရိုဟင်ဂျာရီအပေါ်ပြစ်မှုနေတာတွေကလူမျိုးတုံးတပ်ဖြတ်မှုအဆင့်ရောက်နေပုံရတယ်လို့မနေ့တနေ့မှနေ့ကပြောဆိုခဲ့ပြီးတဲ့နောက်ဗြိတိန်နဲ့ဆွီဒင်နိုင်ငံတို့ကလုံခ
베이킹 송이 럭베이보 빙라리쉬 원지척가래 디기니 미마 소야고 따이또마래 미마나냥가 트럭비 라두리 콜롱니래 빙라리쉬 나냥 코세스 바자가 사칸위고 디기니 마베 빙라리쉬 원지척 쉐이크 하시나 따약케라 핏바래 쿨하담가 백가로 빙라리쉬 백고 트럭비 라래 로힌자 똥댕괴 쪼다비 로 뼈수차라바 미마 소야 백가로 디이에 트럭고 디미뷰와우 자칸비네 마운더 부디당 데이터트윈 ARS ဆွေးရောက်အဖွဲ့ရဲ့တိုက်ခိုက်မှုကြောင့်ရခိုင်တိုင်းရင်းသားတွေဟိန္ဒူဘာသာဝင်တွေနောက်လူနည်းစုတိုင်းရင်းသားတွေဖြစ်တဲ့မျိုးတိုင်းနဲ့ကမ္မအပါဝင်လူမှုအတိုင်းဝန်အလုံးကြီးရဆွန့်ခွာထွက်ပြေးနေရပြီးဒီလူနည်းစုတွေအတိတ်ဒုက္ခရောက်နေရတာကိုနိုင်ငံတကာကမသိကြွကြွပြုနေတယ်လို့လည်းမြန်မာနိုင်ငံသားဤဝန်ကြီးဌာနကကြေညာချက်ထုတ်ပါတယ် မြန်မာလုံခြုံရေးတပ်ဖွဲ့တွေရဲ့နေမြရှင်းလင်းရေးဆောင်ရွက်ချက်တွေအတွင်းအပြစ်မဲ့ပြည်သူတွေမထိခိုက်ရလေအောင်ထိခိုက်ပျက်စီးဆုံးရှုံးမှုတွေမရှိအောင်ဆောင်ရွက်ဖို့လည်းညွှန်ကြားထားပြီးဖြစ်တယ်လို့ကြေညာချက်မှာဖော်ပြပါတယ်ရှင်။
Rohingya Pyatanago Nyingjane Nilane Pyeshinbo Nobel Nyingjane Sujin Tibet Bonoji Dalai Lama Ga Dong San Suu Ji Go Taman Tai Tuan Lai Baare. Achinere Pobiro Soya La Nire Bautu Nine Saipya Arelo Bonoji Dalai Lama Ya Saarema Yeta Tawaare Lungere Tanega. Dong San Suu Ji Nen Du Dresho Ne Achin Pyoso Gerari Go Bien Le Yinyunbi Dong San Suu Ji Nine Tuye Oza Nomu Naimu Nitaago Dong Jabi Muslim Taiwan Ye Chou Niyare Pyatanago ငင်းငင်းချမ်းချမ်းဖြစ်ရှင်မှုတိုက်တွန်းခဲ့တဲ့အကြောင်းစာရင်းမှာဖော်ပြထားပါတယ်ဒီတော့တွင်အီရန်ဘာသာရေးကောင်းဆောင်အယတူလာအာလီခါမေနီကလည်းမြန်မာနိုင်ငံမှာရိုဟင်ဂျာမွတ်စလင်တွေဖိနှိပ်ခံရတယ်လို့ဆိုပြီးဒါကိုအဆုံးသတ်အောင်မြန်မာအစိုးရကိုနိုင်ငံရေးနဲ့စီးပွားရေးအရာပြားတွေပေးတော့ဖို့မွတ်စလင်နိုင်ငံတွေကိုတိုက်တွန်းလိုက်ပါတယ်ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှေ့ဟာစီန
ဒီမှာအစိုးရဘက်ကတော့ရခိုင်ပြည်နယ်ရင်းနှီးပတ်သက်လို့နိုင်ငံတကာမှာသတင်းမှားတွေပြန့်နေတယ်လို့ပြောဆိုထားပြီးအစိုးရကအခြေအနေကိုအကောင်းဆုံးထိန်းသိမ်းကင်တွယ်ဆောင်ရွက်နေတဲ့အကြောင်းပြောဆိုထားပါတယ်ခင်ဗျာ ကမ္ဘောဒီးယားအတိုက်ခံပါတီခေါင်းဆောင်ကိုနိုင်ငံတော်တစ္စာဖောက်မှုနဲ့ဆက်စပ်ဖန်ဆီးထားပြီးပါတီကိုပါဖျက်ပြင်မယ်လို့ဝန်ကြီးချုပ်ဟွန်ဆန်ကချင်းချောက်ထားပြီးမယ်လဲအတိုက်ခံပါတီဘက်ကတော့လာမယ့်နှစ်ရွေးကောက်ပွဲမှာရှင်းပြမယ်လို့ပြောဆိုလိုက်ပါတယ်ဝန်ကြီးချုပ်ရဲ့လက်ရှိအာဏာရ Cambodian People Party CPP ကိုရှင်းပြမယ်လို့အတိုက်ခံ Cambodian National Rescue ပါတီရဲ့အကြီးအကဲတာဝန်ရှိသူဆုံချေးကဒီကနေ့ ဒီတောင်တရုတ်ပင်လယ်ပြင်ကကျွန်းစုတွေအရင်းနဲ့ပတ်သက်ပြီးဒူဘိုင်ကိုပိုင်ငင်းပွားနေတာကြောင့်နောင်လာမယ့်နှစ်နှစ်ဆယ်အတွင်းတောင်တရုတ်ပင်လယ်ပြင်ကကျွန်းစုတွေအရင်းနဲ့ပတ်သက်ပြီးဒူဘိုင်ကိုပိုင်ငင်းပွားနေတာကြောင့်နောင်လာမယ့်နှစ်နှစ်ဆယ်အတွင်းတောင်တရုတ်ပင်လယ်သဘာဝပတ်ဝန်းကျင်အခြေအနေတွေဆွေးရလာနိုင်ကြောင်းကြွမ်းကြည့်ပညာရှင်တွေကသတိပေးပြောဆိုပါရယ်ရေနံတင်
ဒီနေ့ကတော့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 
Now, so yeah, the Dinago Matani Taneko on Rupio Piapi Rabashin, viewing Yamabai season, go good tolling red chain, Nemabe, view a internet Samyana, Burmese.viewingnews.com, Ale, when Yau Nas and I'm Arashin, a good celebrito drain somewhere goes that died tolling Bibame. You can't be Nama Pipuan, a chain, a bosso, a muri dolanere, Nanga, a dime wine in a Piatanago Pishin, and his Joven Murigo, Ape, Kunin and Bune, Medimini, a chain, a re, Bova, Layare, a jow into Kupide, a soya, a jampe, Daikai Murigo, Pitin, Shon Chabole, Yama, a soya, I don't like bare. You can't be Nega, Medimini, a chain, a rejound, Dane, Chibi, Trebi, Kulongejare, a needy, Bangladesh Nagan, Wunyogaro. ဒီကနေ့ပဲဒုက္ခသည်စခန်းကိုတွားရောက်ကြည့်ရှုခဲ့ပြီးအစိုးရအဖွဲ့တွေရဲ့လောက်ရက်ကိုပြစ်တင်ပြောဆိုလိုက်တယ်လို့မြန်မာအစိုးရအနေနဲ့လည်းထင်းထင်းသိမ်းသိမ်းဆောင်ရွက်ဖို့တိုက်တွန်းခဲ့ပါတယ်အပြည့်အစုံကိုတော့နှလုံးကတင်ပြပေးပါလိမ့်မယ်ရှင်ရှီခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့အခြေအနေတွေပေါ်နိုင်ငံတကာကစိုးရိမ်တယ်လို့မြန်မာနိုင်ငံအနေနဲ့လည်းစိုးရိမ်ကြောင်
အစိုးရရဲ့ကြိုပမ်းမှုတွေကိုပါဝင်ပံ့ပိုးရဟာလဲအကောင်းဆုံးကူညီရရောက်ကြောင်းဖော်ပြထားပါတယ်။ တချိန်ထဲမှာပဲဩဂုတ်လ29ရက်နေ့နဲ့ပြည်ခရနဲ့အော်တိုဘားလာထဲမှာလုံခြုံရေးတပ်ဖွဲ့တွေနဲ့အရက်သားတွေပေါ်ပြစ်မှတ်ထားပြီးတပြိုင်တည်းတည်းတိုက်ခိုက်မှုတွေကျူးလွန်ခဲ့တဲ့အာဆာအစွန်းရောက်အုပ်စုရဲ့အလုပ်ရက်တွေကြောင့်ပဋိပက္ခတွေကြီးထွားခဲ့ရတာကိုလည်းပြင်ဆင်ရှုံချဖို့တိုက်တွန်းခဲ့ရပါ။ရခိုင်ပြည်နယ်ကအခြေအနေကြောင့်တိုင်းနဲ့ချီထွက်ပြေးနေရတဲ့အင်းဂျင်ဘင်္ဂ
you know that the Myanmar army was under attack. Border police was under attack. And about 1,500 ချိန်ထဲမှာပဲမြမအစိုးရအနေနဲ့လေအခြေအနေကိုစိတ်ရှည်လက်ရှိကင်ပွဲဖို့လိုပါတယ်စစ်တပ်နဲ့လူကြုံရေးတပ်ဖွဲ့တွေကိုတာမန်လူမှုအပေါ်တိုက်ခိုက်တာမျိုးခွင့်ပြုဖို့မတည်ပါဘူးအမျိုးသမီးတွေကလေးတွေအပြစ်မဲ့တဲ့ပြည်သူတွေအနေနဲ့ဘာရာဇဝတ်မှုမှကျွလွန်ခဲ့ကြတာမဟုတ်ပါဘူး
မြန်မာနိုင်ငံခြားရေးဝန်ကြီးဌာနရဲ့ကြေညာချက်မှာတော့အာဆာအစိုးရအဖွဲ့ရဲ့တိုက်ခိုက်မှုတွေဟာကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းကိုဗစ်-19ဦးဆောင်တဲ့ရခိုင်အကြံပေးကော်မရှင်ရဲ့အစီရင်ခံစာထုတ်ပြန်ခြင်းနဲ့အချိန်ကကျူးလွန်ခဲ့တာဖြစ်ကြောင်းလည်းဖော်ပြထားပါတယ် ဒါပေမဲ့လည်းအကြမ်းဖက်တိုက်ခိုက်မှုတွေနဲ့ကြုံခဲ့ရပြီးနောက်ဆက်တွဲအဖြစ်ရခိုင်ပြည်နယ်မြောက်ပိုင်းမှာစစ်တပ်ကဦးဆောင်ပြီးနယ်မြေရှင်းလင်းရေးလုပ်ဆောင်ရမှာအယက်သားတေဆုံမှုတွေရှိခဲ့တယ်ဆိုတဲ့စွပ်စွဲချက်တွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုဒုက္ခသည်တွေတင်းနဲ့ချီထွက်ပြေးနေရတယ်လို့ကုလသမဂ္ဂအပါအဝင်နိုင်ငံတကာကပြောဆိုနေကြတာပါ ဝါရှင်တန်အခြေစိုက်ကာနေဂီအန်ဒေါ့မန့်ဖော်အင်တာနက်ရှင်နယ်ပီးစ်ကဗစ်ခရန်နေရူကတော့ဒုက္ခသည်တွေအလုံးအရင်းနဲ့ထွက်ပြေးနေရတာဟာအာဆာအစိုးရအဖွဲ့ထက်မြန်မာလုံခြုံရေးတပ်ဖွဲ့တွေရဲ့စစ်ဆင်ရေးကြောင့်ထွက်ပြေးရသူပုံများတယ်လို့သုံးသပ်ပါတယ် ARSA is a very small force. They are not capable of carrying out any series of attacks over a period of time, at this point at least. And the huge flow of refugees from Arakan State into Bangladesh is entirely because of the extremely brutal response of the armed forces. The Bangladesh group alone is not capable of carrying out မြန်မာအစိုးရကတော့လုံခြုံရေးတပ်ဖွဲ့ဝင်တွေအနေနဲ့စစ်ဆင်ရေးမှာဥပဒေနဲ့အညီထိန်းသိမ်းဆောင်ရွက်ဖို့နဲ့တည်ငြိမ်မှုရရှိရေးကြိုးပမ်းရမှာအပြစ်မဲ့ပြည်သူတွေမထိခိုက်အောင်ဆောင်ရွက်ဖို့ညွှန်ကြားထားကြောင်းကြေညာချက်မှာဖော်ပြထားတာပါလူ့အခွင့်ရေးချုပ်ပေါင်းမှုတွေရှိခဲ့တယ်ဆိုရင်လည်းတရားဥပဒေအရအရေးယူသမှဖြစ်ကြောင်းလည်းပြောဆိုထားတာဖြစ်ပါတယ်ရှင် နန်းလောင်တင်ပြပေးခဲ့တာဖြစ်ပါတယ်တစ္ဆတ်ထက်မှာပဲရခိုင်ပြည်နယ်မြောက်ပိုင်းမောင်းတုံးမြို့နယ်အတွင်းမှာအခြေအနေတည်ငြိမ်စပြုလာပြီဖြစ်တာကြောင့်စာတင်ကြောင်းတွေကိုပြန်ဖွင့်ဖို့ပြင်ဆင်နေပြီဖြစ်ပါတယ်လောလောဆယ်မှာတော့မြို့ပေါ်ကျောင်းတချို့ကိုစတင်ဖွင့်လှစ်ဖို့ရှိနေပြီးနောက်ပိုင်းမှာပဲကျေးလက်ကကျောင်းတွေဖွင့်လှစ်သွားမှာဖြစ်ပါတယ်ဒီသတင်းကိုတော့ VOA မြန်မာပိုင်းတည်င်းတော့ကိုမိုးစောကတည်င်းပြဖို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းတည်င်းတော့ကိုမိုးစောကတည်င်းပြဖို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းတည်င်းတော့ကိုမိုးစောကတည်င်းပြဖို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းတည်င်းတော့ကိုမိုးစောကတည်င်းပြဖို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းတည်င်းတော့ကိုမိုးစောကတည်င်းပြဖို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မြော
ဟိုတာဝန်ကျတဲ့နေရာကိုလာပါဆိုပြီးတော့ခေါ်ထားတယ်ခေါ်ထားတော့ကလေးတွေလေးပြန်လာကြမှာဆိုတော့ဒီမြို့ပေါ်ကျောင်းတွေကိုပထမဆုံးဖွင့်လိုက်မှာပေါ့မြို့ကျောင်းတွေဖွင့်ပြီးတဲ့နောက်မှာမြို့နဲ့အနီးအနားကကျောင်းတွေကိုဒုတိယအဆင့်နဲ့အလန်းကွာတဲ့ဒေသကကျောင်းတွေကိုတတိယအဆင့်ထားပြီးဖွင့်လှစ်ဖို့စီစဉ်ထားကြောင်းလည်းပြောပါတယ် ဒီကကျွန်တော်ဌာနကလည်းမိမိဒီတော့ကိုတာဝန်ထက်ကိုတော့ရမယ်ဆိုတော့လာကြမှာဒါကြတော့ဒီမှာလုံချုံရင်းရှိတဲ့နေရာတွေကိုပဲကျွန်တော်ကမှတ်ပေးပြီးလွတ်မှာလေလုံချုံရင်းရှိတဲ့နေရာတွေကိုတော့ပဲလွတ်မလဲအဲ့ဒါမြို့ပေါ်မှာထားပြီးတော့အိရှာတွေကိုသင်းတော်နေရာတွေမှာတာဝန်ယာယီတာဝန်ပေးမှာပေါ့ဟိုနေရာဆက်ပါပြီးတော့သွားစေနိပတ်တွေနောက်မှာကလေးတွေကလိုက်ပါသွားတာတော့ကလေးတွေကဟိုတခြားမြို့နေတွ
ကျန်ဖက်တိုက်ခိုက်တာတွေဖြစ်ပွားပြီးတဲ့နောက်ဒေသခံတချို့ဟာအခြားအရက်ဒေသကိုတင်းရှောင်းတာတွေရှိတယ်လို့တချို့ကတော့မိမိနေရာဒေသကမခွာပဲဆက်လက်နေထိုင်သူတွေလည်းရှိနေပါတယ် ရန်ကုန်မြို့ကဆွေမျိုးတွေစီတင်းရှောင်းနေတဲ့မောင်တော်ဒေသခံတူကတော့သူ့ရဲ့သားသမီးတွေကိုရန်ကုန်မှာပဲပညာသင်ကြားဖို့စီစဉ်နေကြောင်းပြောပါတယ်။ဒီမတို့ကလေးတွေကတော့ဒီမတို့ကကလေးတွေကိုဒီကိုခေါ်လာပြီးတော့ဒီမှာစာတင်ခိုင်းထားတာ။အဲ့ဒီနေရာကိုဒီမတို့မလို့ခင်နေမှာဟောဘွားမလို့လို့မောင်တော်မြို့နယ်ကန်းကြီးကျော်သားတူကတော့ ဘယ်လိုကြောက်ကြံကုန်လဲဆိုတော့ကျွန်တော်တို့ကကိုယ်ကြောက်ဘူးတခါတည်းအခုခင်ဗျတက်လာပြီးကျွန်တော်ဘယ်မှမကြောက်ဘူးကျွန်တော်မိသားစုအကုန်လုံးရှိတယ်လက်ရှိလုံခြုံရေးအခြေအနေကိုကန်းကြီးရွာသားကအခုလိုဆက်ပြောပါတယ်ဒါတော့အခုချိန်မှာတော့ဘာဟိုတင်းနေရလဲမဟုတ်ဘူးဒီကောဘယ်လိုခေါ်မလဲပြုံးချတတ်သမားတော့အဲ့လိုကျွန်တော်မကတ်တော့ဘူးပေါ့ဒါမဲ့ကျွန်တော်တို့ရှင်းလေးလုံနေရတော့ပြင်နေရတယ
Sandari, Shigabime, Aku Kamaro, Lojoye, Chini, Tute La Jong, Pio Bade. Budirang Mune, Dina Little Kuzle, Uto on Tengaro, Budirang Munega, Jumpule de Chini, Lojoye, Chinigo, Akulu, Pio Bade. General Maneda, General Pina Yu, Jungu, Jungu, Sadian, you know, Pune, Hilo, Alatu, Tonyahara, and Adriabaki.
ဒီကတော့တရင်တက်ဖွဲ့တွေကအကြောင်းတွေရှိနေပါတယ်။ကျွန်တော်တို့မျိုးနေချင်းမှာတော့လောလောဆယ်မှာထူးထူးခြားခြားတော့မရှိဘူး။လောလောဆယ်တော့ဟုတ်ကဲ့ဒီရက်အချိန်လေးရှိနေတယ်ဘလို့ဖြစ်လာမလဲဆိုတာကိုတော့တောင်းကြည့်နေတုံးပဲဖြစ်ပါတယ်ဗုဒ္ဓတော်မြို့နယ်မှာစာတင်ကျောင်းပေါင်း210လောက်ရှိနေတာဖြစ်ပါတယ်ဗုဒ္ဓတော်မြို့ပေါ်မှာတော့လောလောဆယ်ကယ်ဆယ်ရေးစခန်း10ခုလောက်ရှိပြီးမောင်းတော်မြို့နယ်နဲ့ဗုဒ္ဓတော်မြို့ပတ်ဝန်းကျင်ကျေးရွာတွေကတင်းချောင်လာသူ2500လောက်ရှိကြောင်းလဲဦးထွန်းအောင်သိန်းကပြောပါတယ်ဒီရက်ပိုင်းတွေအတွင်းမှာအကျန်းဖက်သမားတွေကနေပြည်တော်ရန်ကုန်မန္တလေးနဲ့မော်လမြိုင်စတဲ့မြို့ကြီးတွေမှာအကျန်းဖက်တိုက်ခိုက်မယ်ဆိုတဲ့သတင်းတွေကြောင့်လုံခြုံရေးတင်းကျပ်တာတွေရှိနေတယ်လို့ရခိုင်ပြည်နယ်မြို့တော်စစ်တွေမြို့မှာလည်းလုံခြုံရေးကိုတိုးမြှင့်ထားပါတယ်။ကိုမိုးစောသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင် VOA မြန်မာပိုင်းအင်ကာနဲ့ညနေခင်းရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်လက်ပြီးတော့မကြသေးခင်တုန်းကအကျန်းဖက်တိုက်ခိုက်မှုတွေကြုံခဲ့ရတဲ့ရခိုင်ပြည်နယ်မြောက်ပိုင်းကအခြေအနေကိုလေ့လာဖို့အမျိုးသားလွှတ်တော်ကိုယ်စားလှယ်အဖွဲ့ဟာမောင်တော်ဒေသမှာရောက်ရှိနေပါတယ်။ဒေသခံတွေနဲ့တွေ့ဆုံနေတဲ့လွှတ်တော်ကိုယ်စားလှယ်အဖွဲ့အနေနဲ့အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံအနီးနေဆက်ဒေသကအခြေအနေဆိုးဝါးနေတဲ့ကျေးရွာတွေအထိတွားရောက်ဖို့ကိုလည်းလူမှုရေးလှုပ်ရှားနေသူတွေကတိုက်တွန်းနေကြတာပါ။အမျိုးသားလွှတ်တော်ကိုယ်စားလှယ်အဖွဲ့ရဲ့ဒီကနေ့မောင်တော်ခီးစဉ်နဲ့ပတ်သက်လို့အပြည့်အစုံကိုတော့မဆုမွန်ကဆက်ပြောပြပေးပါမယ်ရှင်။ဟုတ်ပါတယ်အမျိုးသားလွတ်တော်ဒုက္ခဦးဝေးတာအောင်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်မောင်းတော်ဒေသကကြေးရွာတွေအထိတွားရောက်ပြီးဒေသခံတွေနဲ့တွေ့ဆုံနေတဲ့အကြောင်းခီးစဉ်မှာအတူလိုက်ပါသွားတဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်ဥပမျိုးသိန်းကပြောပါတယ်ထုတ်ပြီးတိတ်ဆောင်လာတဲ့ဒုက္ခတွေကတော့သူ့ဘာသူအကူအညီပေးမှုတွေအများကြီးရှိတယ်လေအဲအခုကဥပတို့ဒီအမျိုးသားလွတ်တော်ကတော့ခုအကြမ်းရွာတွေကထုတ်ပြီးတိတ်ဆောင်မှုပြုပေးနေဟိုခိုင်ခိုင်မြဲမြဲပေါ့ခိုင်ခိုင်မှာရက်တည်နေတဲ့ဒီရွာတွေကိုရောက်ပေါ့နော်တက်နိုင်ကြတော့ပေးတာလေးအစီအစဉ်ပေါ့တခိုင်တိုင်းသားတွေဒီမှာတိုင်းသားတွေရှိတယ်ပေါ့နော်အဲ့ဒီဘာတွေကိုအဓိကထားပြီးတော့မျိုးသားလွတ်တော်တွေကိုကြီးပေးတာပေါ့နော်ဆိုင်ဆိုင်အဓိကဒီလိုလာပြီးတော့အားပေးတဲ့ကိုကြီးလက်တော်တော်လေးဝန်တာနေကြလေကြည့်ရတော့ဝန်တာကြအဲကလေးလေးတွေပါပါတယ်ကလေးလေးတွေတော့တော့ငယ်တဲ့ကလေးလေးပါပါကြတာပေါ့နော်အခုတွေ့ရတာလေမျိုးသမီးတွေရောမျိုးသားတွေရောလုံညွှန်းကြီးနဲ့အခုဟိုဒီချာလုတ်ပေးထားတာပေါ့နော်လုံညွှန်းကြီးလုံညွှန်းကြီးလည်းကောင်းပါတယ်ပို့ပြီးတော့လေကချင်ရှမ်းစတဲ့ပြည်နယ်တွေကကိုယ်စားလှယ်တွေပါပါဝင်တဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်အဖွဲ့နဲ့အတူရခိုင်ပြည်နယ်အစိုးရအဖွဲ့နဲ့လုံခြုံရေးတာဝန်ရှိသူတွေပါလိုက်ပါပြီးတော့ရောက်ရှိသွားတဲ့မောင်းနှောဒေသမြောက်ပိုင်းကြီးကန်းမြင့်ကျေးရွာစီမှာလိုအပ်တဲ့စားနပ်ရိက္ခာအကူအညီတွေပေးအပ်ခဲ့ကြောင်းကိုလည်းပြောဆိုခဲ့တာပါ။အမျိုးသားလွှတ်တော်တတိယဦးစားဦးရတာအောင်ပါနော်။သူကဥဆောင်သွားတာပေါ့။နောက်ရခိုင်ကဦးဆိုးဝင်းခေါ်ဦးဆိုးလေး၊ကရင်ပြည်နယ်ကဦးဆိုးမုံမြင့်နော်။နောက်ချမ်းပြည်နယ်ကဦးဆိုးမင်းလက်ခေါ်ဦးကိုလတ်နောက်ကချင်ပြည်နယ်ကဦးဝင်းစောနောက်တနင်္လာတိုင်းကမုံဆိုးနဲ့ရန်ကုန်ကဥပပေါ့နော်အလုံး9ယောက်ပေါ့နော်ဒီချင်းတွေက17နှစ်ကဆက်ဖြစ်လာတယ်မနေ့ကဆက်ဖြစ်လာတယ်မောင်တော်ဒေတာမှာတော့လမ်းမဆက်တွေရဲ့အခက်အခဲနဲ့လုံခြုံရေးအခြေအနေတွေကြောင့်ဒေတာခန်တွေပြိမိနေတဲ့ကြေးရွာတွေမှာအကူအညီပေးရေးလုပ်ငန်းတွေကိုလုပ်ကင်ပေးနေတဲ့ကိုစောစောထွန်းကတော့အမျိုးသားလွတ်တော်ကိုယ်စားလှယ်ပြည်နယ်အစိုးရတာဝန်ရှိတဲ့သူတွေအနေနဲ့မြန်မာဘင်္ဂလားနယ်စပ်နားကကြေးရွာတွေအထိတွားရောက်ကြဖို့လိုတယ်လို့ဆိုပါတယ်ဒီပြည်တော်စုအစင်းဒီလွတ်တော်ပိုင်းကလူတွေလာလို့ရှိရင်အဲ့ဒီမရောနိုင်သေးတဲ့နေရာအထိကိုကျွန်တော်ရောက်သိရှင်နေပေါ့နော်ရိခာနဲ့ပတ်သက်ပြီးတော့မှအဲနောက်တစ်ခုကအခုတည်းလေးပဲလူချုံရဲ့အစီအမံနဲ့ပတ်သက်ပြီးတော့တင်းချနိုင်တဲ့ရော်တွေရှိတယ်။အဲ့ဒီအတွက်ကိုလည်းဒီလူချုံရဲ့တာဝန်ယူထားတဲ့အဲ့ဒီစတက်တို့နောက်ပြီးတော့မှနိချဆောင်ရေးတွေနဲ့သူတို့တွဲဆုံဆွေးနွေးပေးခဲ့စီရှင်တယ်ကျွန်တော်တို့ကလေ။ကျွန်တော်နောက်ဆုံးကြားတဲ့တင်းအရဆိုလို့ရှိရင်တော့ဒီမောင်တော်မြို့နယ်တောင်ဖက်ပိုင်းမြို့ရော်တွေကအကုန်လုံးတော့ကျွန်တော်တို့ခရီးလမ်းပေါက်တယ်။ဒီလူချုံရဲ့အရရောနောက်ပြီးတော့မှဒီရိခာရရှိတဲ့အတိုက်တာရောအဆင်ပြေတာရှိတယ်။ဒါပေမဲ့လို့ဒီအောက်တပြေဟိုခင်းနေဆိုလို့ရှိရင်တော့နေမြတိပေါ့လေ။အဲ့နေမြတိနေမြတိတို့ဆိုတဲ့နေရာတွေကကျတော့ဘင်္ဂလားဒေ့ရဲ့အရင်နေတယ်နောက်ပြီးတော့မှအဲ့ညာကလည်းမဆက်သွဲအရင်ခက်ခဲတယ်အဲ့ဒီရော်တွေအခြေအနေတွေကိုတတိယအခြေအနေတွေယူပြီးတော့မှလုံလောက်ပြန်လို့ချင်းအင်ရနဲ့အဲ့ဒီရော်ရဲ့လိုအပ်ချက်တွေကိုတော်ပြီးတော့ကြီးစစ်ရှင်တယ်ရခိုင်ပြည်နယ်မြောက်ပိုင်းမောင်းနှောဒေသမှာတော့ရခိုင်တိုင်းရင်းသားတွေဒါမကကမန်မျိုးဒိုင်းနဲ့ဟိန္ဒူအစ္စလမ်ဘာသာဝင်တွေဟာလည်းစားနဲ့ရိတ်ခါအခက်ခဲနဲ့ကျန်းမာရေးအခြေခံစောင့်ရှောက်မှုတွေအရေးတကြီးလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကတော့ရခိုင်ပြည်နယ်အတွင်းကပြည်ပခါတွေအတွင်အကူအညီလိုအပ်နေတဲ့သူတွေကိုဘာသာလူမျိုးမခွဲကြပဲအကူအညီပေးမှာဖြစ်ကြောင်းကိုလည်းပြောဆိုထားတာပါကမန်တိုင်းရင်းသားလူမှုကွန်ရက်ဥက္ကဋ္ဌဦးထွန်းငွေကတော့လိုအပ်တဲ့အကူအညီထောက်ပံ့တွေနဲ့ဥပဒေရဲ့အကူအညီစောင့်ရှောက်မှုရအောင်အကူအညီပေးဖို့တိုက်တွန်းခဲ့ပါတယ်ဒီရခိုင်ပြည်မှာရှိတဲ့တိုင်းရင်းသားအလုံးပေါ့တခါရောက်တဲ့လူတွေမှာကမန်လေးရှိမယ်မျိုးလေးရှိမယ်ရခိုင်လေးရှိမယ်ပေါ့နော်အေးစစ်စစ်နဲ့ဒီနေရှင်တဲ့ဒီလူစုပေါ့ဒီအစိုးရစီမှာခေါ်လုံလာတဲ့အဖွဲ့တွေအလုံးကိုရခိုင်တိုင်းရင်းသားရဲ့ကမန်တိုင်းရင်းသားရဲ့လို့မဟုတ်ပေမဲ့ကျွန်တော်တို့အလုံး
အမျိုးသားလူတော်ကိုယ်စားလှယ်တွေရဲ့စက်တင်ဘာလ၁၀ရက်နေ့ကစတင်တဲ့မောင်နှောပူတီတော်ခီးစဉ်ကတော့စက်တင်ဘာလ၁၆ရက်နေ့မှာအဆုံးသတ်မှာဖြစ်ပါတယ်ရှင်။ ရှင်မပြရခိုင်ပြိပခတဲ့ကြော့ပြန်ဖြစ်လာရတဲ့အတူပဲမြန်မာနိုင်ငံထဲမှာဘာသာရေးအရလူမျိုးရေးအရအမိုးပွားပြောဆိုရေးသားမှုတွေလှုံ့ဆော်မှုတွေတော်လေးတွေ့လာပါတယ်မြန်မာနိုင်ငံဟာဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့အတူပဲဘာသာရေးထိခိုက်ရုံးနဲ့လူမျိုးရေးအကဲဆန့်မှုတွေကြုံလာရတာပါဒီချင်းတွေဟာဘာကြောင့်လဲဘာသာရေးလူမျိုးရေးပြိပခတွေကိုဘယ်လိုကျော်လွှားကြမလဲဒါမဲ့အင်ကာနဲ့ညာပိ
ဒါရိုက်လိုက်စီစဉ်နှစ်ထုတ်တဲ့အချိန်မှာခေါ်ယူမှာဖြစ်ပါတယ်။ဓမ္မဟောကိုယ့်ရဲ့အမြင်ကိုမေးမြန်းလိုရာတွေကိုစာနဲ့ဖြစ်စီအသံဖိုင်နဲ့ဖြစ်စီကြိုပြီးတော့ပြပို့ထားလို့လည်းရပါတယ်။ဖြူရီမြန်မာဝင်ရဲ့ဖုန်းနံပါတ်က09220နှစ်3996ကံဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းကြမယ်တော်ရှင်ကိုကျေးဇူးပါတယ်ခင်ဗျာ။ ဒါရိုက်လိုင်းဆွေးနွေးကန်ကိုအခုည9:30ခွဲမှာထုတ်လွှင့်မှာမို့ဆောင်မြော်နားဆင်နိုင်ကြပါတယ်။ဗီအိုအမြန်မာပိုင်းအစီအစဉ်ကဒါရိုက်လိုင်းဆွေးနွေးကန်ကိုအင်္ဂါနဲ့စနေညတွေမှာတပတ်ကိုနှစ်ကြိမ်ထုတ်လွှင့်ပေးနေကြတာပါ။အခုနားဆင်နေတဲ့ဗီအိုအမြန်မာပိုင်းအင်္ဂါနဲ့ညနေခင်းရေဒီယိုအစီအစဉ်ပြပြချင်းမှာတော့ဗီအိုရဲ့ရုပ်မြင်သံကြားအစီအစဉ်ကိုညနေ9နာရီကနေ9နာရီခွဲထိ
အခုတော့သတင်းအချင်းချုပ်ကိုမှတ်သတင်းထိုက်ကြေညာပေးပါမယ်ရှင် မြန်မာနိုင်ငံရဲ့ခိုင်ပြည်နယ်တွင်းကဂျန်ဖက်မှုတွေရေဒီသတင်းပတ်ထံမှာပဲကုလသမဂ္ဂလူ့ခွင့်ရေးမဟာမင်းကြီးဇိုင်ရာအက်အယ်ဟူဆိုင်ကရိုဟင်ဂျာပြည်အပေါ်ပြုတ်မှုနေရာတွေကလူမျိုးတုံးတပ်ဖြတ်မှုအဆင့်ရောက်နေပုံရတယ်လို့မနေ့တနင်္လာနေ့ကပြောဆိုပြီးတဲ့နောက်ဗြိတိန်နဲ့ဆွီဒင်နိုင်ငံတို့ကလွန်ကျွေးကောင်စီမှာဆွေးနွေးဖို့ပန်ကြားခဲ့တာဖြစ်ပြီးမနေ့ပြန်ဗ
ကမ္ဘာ့ကုလသမဂ္ဂတို့ပြန်တဲ့အနေနဲ့မနေ့တနင်္လာနေ့တုန်းကကုလသမဂ္ဂလုံခြုံရေးကောင်စီကစီးပွားရေးတန်းခတ်ပိတ်ဆို့မှုတွေတရက်ကိုတင်းညင်းတကျချမှတ်လိုက်ပါတယ်။မြောက်ကိုရီးယားအပေါ်နိုင်ငံတကာရဲ့တန်းခတ်ပိတ်ဆို့မှုတွေထပ်မံချမှတ်တဲ့အပေါ်အရှတ်ဒေသတွင်အပြုသဘောတုံ့ပြန်ကြပါပြီ။ထိရောက်မှုရှိပါမလားဆိုတဲ့အပေါ်မှာလည်းတန်တရားရှိနေကြပါတယ်။မြောက်ကိုရီးယားနိုင်ငံကိ
Tonga Sanya American Tamaji Nikki Hilega, Kula Damga Lunjuni Kausi Mamani, Tinilanika, Piosu Kebari. ရာသီဥတုပြန်လဲကောင်းမွန်လာပြီဖြစ်တဲ့အတွက်ဟာရီကိန်းမုန်နဲ့အာမကြောင့်ထိခိုက်ပျက်စီးဆုံးရှုံးမှုတွေကိုဖလော်ရီဒါဒေသခံတွေဒီကနေ့ပို့ပြီးတော့တွေ့လာရမှာပါဒါပေမဲ့လဲဖလော်ရီဒါပြည်နယ်မှာနေထိုင်သူထွက်ဝက်လာဟာလျှက်စစ်မီးမရှိဘဲနေထိုင်နေရပြီးရင်းနဲ့အပျက်စီးတွေဖုံးလွှမ်းနေတဲ့နေရာအတော်များများကိုလည်းတွေ့ရပါတယ်အမေရိကန်ဆိုရရဲ့ဒုက္ခသည်ဆိုင်ရာတင်းချက်တဲ့မူဝါဒက
ဒီနေ့အကျဉ်းချုပ်ကိုမတင်ထိုက်တင်ညာပေးခဲ့တာပါဒီညနေ့အစီအစဉ်ထုတ်လို့ရေမှုကမစုံမှုဖြစ်ပြီးစပိုင်းဆိုင်ရာအင်ဂျင်နီယာကတော့ပက်ထရစ်ဒီယာဖြစ်ပါတယ်ကျွန်မရှာဖောင်ပါဒီညနေ့အစီအစဉ်ကိုတောင်းယူတင်ဆက်ပေးသွားတာပါ VOA အမေရိကန်အသံညနေပဲမြန်မာဘာသာအစီအစဉ်ကိုမြန်မာစံနှုန်းချင်းညနေ6နာရီခွဲနဲ့9နာရီထိတိုက်ရိုက်ထုတ်လွှင့်ပေးခဲ့တာဖြစ်ပါတယ်တောရရှင်များအားလုံ
This program has come to you from the Voice of America, Washington.